မနေ့ကရှင်ပြန်ကစားခဲ့တဲ့ထိုင်းလီဝမ်ပွဲစဉ်6ရက်ပွဲစဉ်တစ်ပွဲဖြစ်အောင်တူရဲ့ဦးထိုင်းချာနေတင်ဟာချောင်ပူရီတင်းနဲ့ရှင်ပြန်ကစားသွားခဲ့ပါတယ်အဆိုပါပွဲစဉ်မှာအောင်တူကပွဲထွက်ကစားသမားဖြစ်ပါဝင်ကစားသွားခဲ့ပါတယ်ချောင်ပူရီတင်းဟာအင်ရှင်တင်းဖြစ်သလိုဦးထိုင်းချာနေတင်းဖက်ကိုလည်းပွဲချင်းပြစ်နေပါဖြစ်ကစားနိုင်ခဲ့ပါတယ်ပွဲကစားချိန်15မိနစ်မှာတော့ဦးထိုင်းချန်နီကစားသမားဟာမက်ကိုပြည်တံကျွလွန်ခဲ့တဲ့ဆိုပြီးကွင်းလန်တိုင်းကပင်နတီဖြင့်သတ်မှတ်ပေးခဲ့ပါတယ်အဆိုပါပင်နတီကိုရီကာဒိုဆန်တိုကန်သွင်းရာချောင်ပူရီဂူရမာပုတ်ထုတ်ကွက်သွားခဲ့ပါတယ်ပွဲကစားချိန်29မိနစ်မှာအောင်တူဝေကန်ချက်ဖြင့်ဂိုရရှိရန်ကြိုးစားခဲ့ပေမဲ့အောင်မြင်ခဲ့ခြင်းမရှိပါဘူးပွဲကစားချိန်28မိနစ်မှာအောင်တူနဲ့တစ်ဖက်ကစားသမားတို့ထိခိုက်မိခဲ့သည့်ဖြစ်အဆိုပါကစားသမားဒန်ယာအပြင်းထန်ရဟန်ရှိပြီးထန်းစင်ဖြစ်တဲ့ကလူစားလဲခဲ့ရပါတယ ဘွယ်ကစားချင်း42မိနစ်မှာအောင်တူရဲ့ပေးပို့မှုကနေချီကိုစီအပိုင်ကန်တင်ခွင့်ရရှိခဲ့ပေမဲ့လွဲချော့သွားခဲ့ပါတယ်။ဦးထိုင်းထဏီအတင်းအတွက်ဂူရနိုင်မဲ့အကောင်းဆုံးခွင့်ရဖြစ်ပေမဲ့ချီကိုစီကတုံချနိုင်ခဲ့ခြင်းတော့မရှိပါဘူး။ဒုတိယပိုင်းမှာလည်းချောင်ပူရီတင်ကပဲဘောလုံးပိုက်ဆိုင်မှုအတာဖြစ်ဖိကစားနေခဲ့ပါတယ်။အောင်တူဟာလည်းတိုက်စစ်နေရတဲ့ခန်စီကူတာစင်ကူကစားနေရတာကိုလည်းတွေ့နေရပါတယ်ပွဲကစားချင်း88မိနစ်မှာတော့ဦးထိုင်းထဏီတင်အတွက်ဦးဆောင်ကိုကိုဟာမက်ကတွင်းယူသွားခဲ့ပါတယ်နာကျင်ချင်းပုံမှာလည်းရီကာဒိုဆန်တိုးစ်ကနောက်ထပ်တွင်းကိုကိုထပ်မံတွင်းယူနိုင်ခဲ့တာကြောင့်ပွဲပြီးမှာတော့ဦးထိုင်းထဏီတင်ဟာချောင်ပူရီတင်ကိုငိုကူမရှိဖြစ်အနိုင်ရရှိသွားခဲ့ပါတယ်အဆိုပါပွဲစဉ်မှာအောင်ကောင်းမန်ကတော့ပါဝင်ကစားခဲ့ခြင်းမရှိတာကိုလည်းတွေ့ရပါတယ်ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်